ရဲ့ YouTube channel ကိုလည်း subscribe ထားပြီးပါ။ဗီဒီယို အတိတ်တိုင်းတင်ရအောင် notification bell ခေါင်းလေးကိုလည်းဖွင့်ထားပြီးကိုထိတ်တန့်ရက်ခံကြပါလိမ့်ခင်ဗျာ။ Okay, အားလုံးပဲမင်္ဂလာပါခင်ဗျာ။BK Entertainment YouTube channel ဒုတိယတက်ဆုံး channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ပေါ့နော်ကျွန်တော် Pixellab tutorial တချို့အပိုင်းနဲ့ပတ်သက်ပြီးပြောပြပြီးတော့ချင်ပါလိမ့်ခင်ဗျာ။အများတော့အပြင်ပေါ့နော်ဒီ Pixellab တွေမှာကျွန်တော်ဒီ photo editing တွေတုံးကြတာများတာပေါ့နော် grading thumbnail တွေ YouTube အတွက် grading thumbnail တွေ Facebook အတွက် thumbnail တွေတုံးလို့ရှိကြပါပေါ့နော်။အဲ ဒီထဲနေရာမှာ photo တွေကြပါတော့ကြက်ကြလို့ဒီကိုယ့် idea ကိုပိုင် design နဲ့ကြက်ကြလို့ထည့်လို့ရတယ်။အဲကျွန်တော် Pixellab tutorial နဲ့ပတ်သက်ပြီးကျွန်တော်ဒီလောက်နဲ့ကျွန်တော်ကျွန်တော်ဒီ channel မှာ share ထားပေးပါတယ်။ဒါမိတ်ဆွေတို့ဒီလေ့လာခြင်းနဲ့ဆိုရင်ဝင်ကြည့်လို့ရပါတယ်။အဲဒီကနေ့မှာတော့ကျွန်တော် Pixellab tutorial အကြောင်းနဲ့ပတ်သက်ပြီးပြောပြပေးသွားခြင်းတာအဲကတော့ဘောနော်ဒါဒီလိုနေရာမှာဆိုရင်ဒါပုံမှန်အဖြစ်ပုံတစ်ပုံနေဆိုရင်ကျွန်တော်ဒီမှာဘောနော်အဲပုံနေဆိုရင်ဒီမှာအဲ background ဖြတ်ပြီးသားဆိုရင်ဒီလိုမျိုးပေါ်ပေါ့နော်အဲဒါမဲ့ကျွန်တော်ဒီကြတော့ဒီလိုမျိုးဒီဘေးနာကဒီလိုမျိုးဒီပုံနဲ့ရှင်လိုက်မယ်ဆိုရင်ကြတော့အဲဒါကြအရိတ်တဘောနဲ့ထည့်ရပေါ့နော်ကိုယ့်ရဲ့ပုံကိုထင်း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 တာတာဖြစ်အောင်ကိုမပြပေါ့နော်အဲအရိတ်တဘောနဲ့ပဲဒီလိုမျိုးထည့်ခြင်းနဲ့ဆိုရင်ဒါကိုယ့်ရဲ့ဒီပုံနဲ့ရှင်ပြီးတော့အဲဘောနော်အဲရှင်ပြီးတော့ဒါဒီပု
တော်နီးပဲပေါ့နော်ဒါသုံးဖူးတဲ့ Pixellab သုံးဖူးတဲ့မိတ်ဆွေများဆိုရင်ဒီလိုမျိုးပေါ့နော်သူရဲ့ဒီပုံကိုအယောင်ဖြော့ဖြော့အောင်ပေါ့နော်ဒီအရေးတဘောလိုမျိုးနဲ့ဘယ်လိုထည့်မလဲဆိုတော့အာတီဗီတမ်းမိတ်ဆွေများရှိနေလားပါဗျမတီတမ်းမိတ်ဆွေများတို့ကျွန်တော်ရည်ရပြီးရှင်းပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့နော်ဒီလိုမျိုးနမူနာလေးကိုကျွန်တော်လိုက်မိတ်ဆွေတို့ကိုစမ်းပြပေးတော့မယ်ဟုတ်ကဲ့ကျွန်တော်လည်းဒူလိုက်ကြည့်ကြအောင်နော်အရင်ဆုံးပေါ့နော်အဲကျွန်တော်ကတန်လေးကိုအစ်စ်ပြန်ယူလိုက်မယ်ไฟล์ကိုကျွန်တော်အစ်စ်ပြန်ယူလိုက်ပါမယ်ဟုတ်ပြီအဲไฟล์ကိုကျွန်တော်အစ်စ်ပြန်ယူလိုက်မယ် site ကိုကျွန်တော်က YouTube thumbnail site လောက်ပဲကျွန်တော်ထားလိုက်မယ်ပေါ့နော်အကျဲ1280နဲ့ဒီအမြင့်က920နော်ဟုတ်ပြီကျွန်တော်ဒါလောက်လေးထားလိုက်ကာလာတော့ကျွန်တော်နောက်မှချိန်လိုက်မယ်ပေါ့နော်တင်းတင်းရဟုတ်ပြီကျွန်တော်အခုပုံကိုထည့်ချင်တာဖြစ်အတွက်ကျွန်တော်ဒီတဲ့ပေါ့နော်မမဒီထဲဝင်ပြပါမယ်ဟုတ်ကဲ့ပြီးရင်ကျွန်တော်ဒီ import ဆိုတာတွေ့လားမသိပြ import เนาะဒီနားလေး import ဆိုတာလေးတစ်ချက်နှိပ်ပြလိုက်ပါဟုတ်ပြီဒီလိုဆိုတာနဲ့မိတ်ဆွေတို့ရေเนาะအဲဒါကတော့ကျွန်တော်နမူနာပြောပြပြီးတော့ဖြစ်ပါရယ်เนาะဒါမိတ်ဆွေတို့ဒီပုံမရှိတဲ့ဆိုရင်တော့ကြောက်ကြက်ပုံလေးကိုပဲထည့်ကြည့်ပေါ့เนาะဒါကတော့ကိုထည့်ကိုအန်ဒီယာကိုထည့်တဲ့ပုံမျိုးစားမှာပုံမှန်မှုကြည့်တော့ကြွားတော့နိုင်အောင်ပေါ့เนาะဟုတ်ပြီကျွန်တော်ဒီပုံရွေးလိုက်မယ်ပေါ့เนาะဟုတ်ပြီဒီပုံက transparent background ပေါ့နော်ဟုတ်ပြီဒီပုံပေါ့နော်ပုံမှန်ကတော့ဒီလိုပုံပဲပေါ့နော်ဒီလိုပုံကိုမှကျွန်တော်ဒီဥပမာထားပါတော့ကျွန်တော်ဒီ copy ကူးလိုက်ပြီးတော့ဒီလိုမျိုးရှင်ရက်ထားလိုက်မယ်ပေါ့ဗျာအဲဒါကြောင့်ဆိုရင်ချင်းတာတာမြင်ရပေါ့နော်ဒါဆိုရင်ကျွန်တော်ချင်းနေတယ်ဟမ်ဒီတပုံကိုကျွန်တော်ဒီချင်းနေတာဖြစ်အောင်ကျွန်တော်မမြင်စေချင်ဘူးအနည်းနည်းပါလေးအယောင်လေးကိုဖြော့တော့ကျွန်တော်ဒီ short ပြလိုက်ချင်တာပေါ့နော်ဒါဆိုရင်ကျွန်တော်ဒီဘယ်လိုလုပ်ရမလဲဆိုရင်ဒီဒီထဲမှာပေါ့နော် opacity ဆိုတာလေးရှိရပေါ့နော်ဒီမှာပါ opacity ဆိုတာလေးရှိတယ်အဲဒါလေးပေါ့နော်ဒါလေးတစ်ချက်နှိပ်ပြလိုက်ပါအဲ opacity လေးတစ်ချက်နှိပ်ပြီးတော့ရယ်ဆိုတာနဲ့ပေါ့နော်အဲကျွန်တော်ဒီ effect shadow ဆိုတာဒီညာလေးရှိရပေါ့နော်ဒီလိုပေါ့နော် effect shadow တစ်ချက်နှိပ်ပြီးတော့ရယ်ကျွန်တော်ဒီ opacity အပေါ်နားထဲမှာပေါ့နော်ဒါဆိုတရားရခိုင်တော့ तू ကအဆုံးထိဖြန့်ထားပါပေါ့နော်ဒါကိုကျွန်တော်ဒီအဆုံးထိဖြန့်ထားမလို့ပဲ तू ကခင်းနေရပါတော့ဒါလေးကျွန်တော် short ကြည့်လိုက်ပါဗျာအတူ short လေးလောက်ကြည့်လိုက်ဗျာအဲအတူ short ဒါလောက်ဆိုရင်အဲတိုင်းမုံတိုင်းပေါ့နော်အဲဒီလိုမျိုးနဲ့ကိုယ့်ရဲ့ဒီအရေးတဘောလေးကိုပြန်ထည့်ရပါတော့အဲအဲ့လိုတဘောလေးပါအဲဒါလောက်ဆိုရပြီဆိုရင်ကျွန်တော်လည်းရပြီပေါ့နော်အဲဒီလိုမျိုးကိုကျွန်တော်ကအဲတွေ့ရဒီဒီလိုမျိုးပါပုံပုံကြိုက်တယ်လို့ဒီလိုချက်ရပါတော့အဲဒီချက်မှဒီပုံလေးကိုကိုပြန်ကတ်ချင်တာတော့ဘာလို့ပေါ့နော်ဒါတော့နေရာအထားတူဒီကိုယ့်ရဲ့ဒီဒီဇိုင်းဘိုင်းပုံမူတည်ပြီးတော့ဒါပုံကြီးကကွာရနိုင်မှာပါအဲဒီလိုပဲအဲဒီနားမှာနောက်ကွယ်ဒီပုံရဲ့ဒီနောက်ခံလေးကိုပေါ့နော်ဒီပုံနောက်ခံပေါ့နော်ဒါဒီကောင်လေးကိုပါမှန်ပါအ
background color လေးကိုဒါတော့ဒီပြင်သူ့ရဲ့ဒီနောက်ခံပက်ဂရောင်းကာလာလေးကိုလည်းကျွန်တော်ဒီပြင်ချိန်လို့ရတယ်အဲချိန်လို့ရတဲ့ဆိုရင်နေရာမှာကျွန်တော်ကဒီမှာပေါ့နော်ကာလာလေးထည့်လိုက်ရင်လည်းလာမလားဒါတော့ပရိသတ်တွေရဲ့ဒီအမြင်ပေါ့နော်ဒါပဲရောင်ကဘူးရိုက်လိုက်မလဲဆိုတဲ့ပုံမှာမူတည်ရပါတော့နော်ဒါမဲဆိုရင်ဒီလိုမျိုးပေါ့ပါနော်အဖြူစင်ဒီလိုမျိုးပေါ့နော်အညီစင်ဒီလိုမျိုးပါအာဒီလိုမျိုးပါ
သူရဲ့ပုံပဲထက်တူအရိပ်ထက်ရပါတော့အဲ့လိုလေးပါဒါ gradient တွေလည်းထည့်လို့ရပါတော့ gradient တွေစိကြတော့ဒီလိုမျိုးဖြစ်သွားမယ်ပေါ့နော်အရာတွေကနည်းနည်းဆက်သွားပါတော့ဒါအတန်းတန်းတော့တူကြမှာမဟုတ်ဘူးညနေတက်တဲ့ပုံပေါ့နော်ဒီလိုပါဟုတ်ကဲ့ဒီပုံလေးကိုပဲကြိုက်တယ်လို့ပဲတပေါ်ထားလိုက်ပါဒီကမှာကြိုက်ပြီဆိုရင်ဒါလေးကိုရွေးပြီးတော့အမှန်လေးချစ်ပေးလိုက်ပါတော့အဲပြီးကြမှာကိုယ့်ရဲ့ဒီ name လေးတွေကိုဘေးနားလို့အညာဘက်နားလို့ထည့်ချင်လဲထည့်လို့ရပါတော့အာဒီနေ့ကျွန်တော်မိတ်ဆွေတို့လာပြီးတော့ Pixellab tutorial ရဲ့နဲ့ပတ်သက်ပြီးပြောပြပြီးတော့တဲ့အကြောင်းအရာကတော့ဒီကိုယ့်ရဲ့ဒီပုံချက်တူကိုပဲကိုယ်အရေးဘယ်လိုထည့်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့လာပြီးတော့ပြောပြပြီးတော့ချင်းဖြစ်ပါတယ်အရေးထည့်ရတော့လေလေကူကူပါပဲဗျကိုယ့်ရဲ့ဒါပေမဲ့ကိုယ့်ရဲ့ဒီ idea design ပုံမူညီပြီးတော့ထွင်းတဲ့ထွင်းတဲ့လို့ဒါပုံပြောလာတော့ပါဘောเนาะဒါကတော့ကျွန်တော်မိစတို့ကိုဒီအခြေခံလေးတဘောတရားလေးပြောပြပြီးတော့ချင်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ channel ကိုဒီ video ကိုအဆုံးထိကြည့်ရှုပေးတဲ့မိစတို့များတို့အထူးပဲကျေးဇူးတင်ရှိပါတယ်အဲကျွန်တော် channel ကနေစောက်ပန်းဒီပညာအကြောင်းအရာများကိုဒီနေ့တပုတ်လုံးနဲ့တင်ဆက်ပေးနေတာမို့လို့ကျွန်တော်ဒီ channel ကိုလည်းအားပေးပါအောင်เนาะ subscribe ပေးနေအားပေးပါအောင်နောက် video မှာပြန်လည်ဆောင်တွေ့ကြအောင်เนาะအားလုံးပဲမင်္ဂလာရှိတော်ညနေလေးဖြစ်ပါစေဗျာ